ဖေးသေးပြီးတဲ့နောက်မှာအမေကအရန်ကိုအထီးကျန်ခဲ့ရတယ်။အဲအလို့တွေသာမကကျမမောင်နဲ့ဖခင်ဝတ္တရားတွေပါတယောက်တည်းလုံရတာကြောင့်အရန်ပင်ပန်းခဲ့ပါတယ်။အကျွေးတွေဆက်ရတယ်။အခွန်တွေဆောင်ရတယ်။အိမ်စရိတ်အတွက်ရသမျှအလို့တွေလည်းအကုန်လုံရပါသေးတယ်။အရန်ပူတဲ့နွေရာသီတနေ့မှာတော့အမေကမောင်လေးကိုခေါ်ပြီးဈေးဝယ်ထွက်သွားခဲ့တယ်။အမေနဲ့မောင်လေးအိမ်ပြန်ရောက်တဲ့ချိန်ကနေဝင်ပြီးတော့လာအောင်ထွက်နေပြီ။မောင်လေးကအငုံမတိတ်ဘူး။သူ့အတွက်တော့အရန်ရှိတဲ့နေ့တစ်နေ့ဖြစ်ခဲ့ရပုံပဲ။မောင်လေးကအရန်ဖိုက်စာပြီးတော့ပင်ပန်းနေခဲ့တယ်။အမေကငိုတိတ်အောင်မျိုးမျိုးစူးစားခဲ့ပြီးမဲ့မောင်လေးကတော့အငုံမတိတ်ခဲ့ဘူး။အနာကပန်းချံတစ်ခုကစိမ့်ဆူနေတဲ့တပင်ကြီးတပင်ကိုအမေကတွေ့ရတယ်။မောင်လေးကိုအပင်ကြီးအောက်ကိုခေါ်သွားပြီးနှုတ်တိုက်ပြီးတော့ချော့သိပ်ဖို့ဆုံးဖြတ်ခဲ့တယ်။အမေနဲ့မောင်လေးတပင်အောက်ရောက်ပြီးမကြခင်မှာပဲ။ကောင်မလေးတယောက်ရဲ့ရည်တန်းကိုကြားလိုက်ရှာပါတယ်။ဟာ?ကောင်မလေးကကျမမှာအမေမရှိဘူး။ရှင်ကျမအမေလောက်ပါလားလို့ပြောခဲ့တယ်။အမေကရှင်မှာပေါ်လာတဲ့တရေလိုလိုကောင်မလေးကြောင့်တုံ့လောက်သွားခဲ့တယ်။မောင်လေးကိုပွေ့ချရင်ချက်ချင်းထားရလိုက်ပြီးတော့အိမ်ကိုအမြန်ပြန်လာခဲ့တယ်။အဒီနီယာစပြီးကောင်မလေးကိုအိမ်ရဲ့နေရာတိုင်းမှာအမေကမြင်နေရတော့တာပဲ။တခါတလေကြတော့အိမ်ရပြီးမှတခါတလေကြတော့လေမောင်လေးရဲ့အခန်းထဲမှာပေါ်လာတတ်တယ်။အမေကကြောက်ရွံ့မှုတွေနဲ့စိတ်ဖိစီးမှုတွေကိုအလိုလိမ်ခံစားခဲ့ရတယ်။မောင်လေးကိုတော့ဂရုမစိုက်နိုင်တော့ဘူး။စိတ်ဓာတ်တွေအရန်ကျနေခဲ့တယ်။မောင်လေးကနိုင်ရီအကြာကြီးငိုနေတော့အမေကတော့မသိတယ်လို့ပါပဲ။အမေကအချိန်တော်တော်များများကိုအမောင်ထဲမှာတယောက်တည်းထိုင်ပြီးတော့ဖြုံးနေခဲ့တယ်။အတွေးတွေနဲ့ခံစားချက်တွေအရပဲသူမကိုအဖော်ပြုတ်နေခဲ့တယ်။အမေရဲ့နာကျင်မှုတွေနဲ့ဗိုက်စာလိုအနိုင်တွေအကြာကြီးငိုကြွေးနေတဲ့မောင်လေးရဲ့ငိုတန်တွေကိုဆက်ပြီးတော့ကြည်မနေနိုင်တော့ပါဘူး။ဒါကြောင့်မဲဒီဒုက္ခဆိုးတွေကနေအမေကိုထောက်ရလွတ်မြောက်လုပ်ပေးခဲ့တာပေါ့။ကျမကကာရမဘသူကြောင့်ကျမမိကဒီတန်တွေကိုခံစားနေရတာလဲ။ကျမကတစ်ပင်ပေါ်မှာနေနေခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီ။အဲ့ဒီနေ့မှာအမေတယောက်ရဲ့မြေတားစစ်ကိုမြင်ခဲ့ရတယ်။ကျမလည်းအမေတယောက်လူချင်းခဲ့တာပေါ့။သူကလေးကိုချစ်တယ်လို့မျိုးကျမကိုလည်းချစ်စေချင်ခဲ့တယ်။ဒါကြောင့်မဲအဲ့ဒီညမှာသူနဲ့အတူတူအိမ်ကိုလိုက်လာခဲ့တာပေါ့။ဒီလိုဆိုအမေနဲ့ထာရအတူတူနေနိုင်ပြီလေ။အခုဆိုကျမအမေနဲ့မောင်လေးပါအိမ်မှာပဲအေးဆေးဆေးနေနိုင်ကြပြီပေါ့။မောင်လေးကလည်းဘိုက်စာလို့ငိုရတာမျိုးမရှိတော့ပါဘူး။ဘာလို့လဲဆိုတော့မောင်လေးကိုဂရုစိုက်ဖို့ကြမရှိနေပြီလေ။ဒီဇလန်းကကြောက်ဖို့ကောင်းရဲ့လား။ကြောက်စရာဇလန်းတူတွေကိုသဘောကျလား။ဒါဆိုရင်ဗီဒီယိုလေးကို like ပေးပြီးတော့ channel လေးကို subscribe လုပ်ခဲ့ပါအောင်ရှင်။မကြခင်မှာနောက်ထပ်ဇလန်းတွေနဲ့အတူပြန်လာခဲ့ပါမယ်ရှင်။ဒီဖြစ်ကကျွန်တော်ကောလိပ်ကျောင်းသားဒုတိယနှစ်မှာဖြစ်ပျက်ခဲ့တာပါ။အခုထိကိုရင်းတွေတုံနေတော့မှာပဲ။ကျွန်တော်6လက်နေတော့မှာပဲဒါကဖြစ်ရမယ်ဇလန်းတစ်ပုတ်ပါအတန်းတစ်စာနာနဲ့တိုက်ခန်းတစ်ကိုပြောင်းခဲ့ရတယ်ရေချိုးကန်းနှစ်ခုပါတဲ့နှစ်ယောက်နေတိုက်ခန်းမှာတယောက်ကိုရေချိုးကန်းတစ်ခန်းစီပေါ့အရာရာကအဆင်ပြေနေတယ်လို့ပထမတစ်ပတ်လုံးအခန်းပေါ်နဲ့လည်းအဆင်ပြေနေခဲ့ပါတယ်ဒါပေမဲ့ညလေတွေမှာတော့မိဖို့ခန်းကအတန်းတွေကြောင့်နိုးလန်တက်ပါတယ်ကျွန်တော်အိမ်ခန်းနဲ့မိဖို့ခန်းကအနည်းဆုံးပါကျွန်တော်တင်တာကကျွန်တော်အခန်းပေါ်ကညလေကောင်မှမုတ်တွေထထစားနေပေါ့ဒီလိုနဲ့ဒုတိယပတ်မှာတော့အခန်းပေါ်ကကြောင်းခဏနားမယ်လို့ပြောလာခဲ့ပါတယ်။အကြောင်းရင်းကတော့ကျမ်းမာရေးမကောင်းတာနဲ့အိမ်ကိုလွမ်းနာခဲ့ကြမှာ။သူသွားတော့မယ်ဆိုတာကြောင့်စိတ်မကောင်းဖြစ်မိပေမဲ့ဒီတိုက်ခန်းလေးမှာတယောက်တည်းနေရတော့မှရင်ညဘက်မုံစားတန်တွေမကြားရတော့မှကြောင့်နည်းနည်းတော့ပြောတယ်လို့လို့ပါပဲ။ဒါပေမဲ့အဲ့ဒီညမှာမိဖို့ခန်းကအတန်တွေကြောင့်နိုးလာရပြန်ပါတယ်။တိုက်ခန်းလေးမှာကျွန်တော်တယောက်ပဲရှိတာကြောင့်စဉ်းစားရနည်းနည်းကျက်သွားခဲ့တယ်။ကျွန်တော်တယောက်တည်းပဲရှိတာပါ။ဒါနဲ့မိဖို့ခန်းကိုတွားကြည့်တော့မိဖို့ခန်းကျန်းပေါ်မှာဒါးချောင်းပြုတ်ကြနေအောင်တွေ့လိုက်ရှာတယ်။ဒါကိုကောက်အန်ဆွဲလေးပြန်ထည့်ပြီး
ဓာပြုတ်ကျလို့ထွက်လာတဲ့အတမ်းမဲဖြစ်မှာဘာလို့တွေးပြီးတော့ပြင်းခဲ့တယ်ညာဘက်အတန်းတွေမကြားတော့တာတော်တော်ကြပြီဒါပေမဲ့ဒီညတော့ကျွန်တော်ဗီဒီယိုကအတန်းတွေကြားလိုက်ရှာပါတယ်အချိန်ကမနက်3နာရီကျွန်တော်နားမှာလည်းအေးစိတ်စိတ်ဖြစ်နေခဲ့ပါတယ်မွေးတွေတောင်ထောင်းနေခဲ့တယ်ဗီရိုသွားကြည့်ဖို့အိယာကနေထလိုက်တယ်ရုတ်တရက်ဗီရိုနားမှာရှက်နေတဲ့အနက်ရောင်အရှိတ်ကြီးတစ်ခုကိုတွေးလိုက်ရှာပါတယ်အရှိတ်ကြီးကဟယ်ရီပေါ်တာကားရဲကဝိညာဉ်ဆုပ်ကောင်းနေလို့ပါပဲဒါပေမဲ့အရှိတ်ကြီးကစက္ကန့်ပိုင်းအတွင်းမှာပြန်ပြောက်သွားတယ်စိတ်ထင်နေရပဲဖြစ်မှာပဲလို့ကျွန်တော်တွေးလိုက်မိတယ်နောက်တည့်ရက်အတန်းတွေတက်ရလုံးလုံးအရန်ကိုပင်ပန်းနေခဲ့ပြီမိုးချုပ်တာနဲ့အိယာပေါ်တက်ပြီးတော့အိတ်လိုက်တော့တာပဲအဲ့ဒီညကျွန်တော်ဘယ်တော့မှမေးလို့မရှာတော့မယ်ညပါပဲကျွန်တော်အနောက်ကအတန်းတွေကြောင့်နိုးလာခဲ့တယ်နိုးလာတဲ့အချိန်မှာကျွန်တော်လုံးဝလှုပ်လို့မရဘူးမျက်လုံးတွေပဲလှုပ်လို့ရတယ်အိယာပေါ်မှာအကြောက်တရားတွေနဲ့လှဲနေခဲ့ရတယ်နှလုံးခုန်တန်းကလည်းပူပြင်းလာခဲ့တယ်နောက်ကနေလေအေးတွေတိုးလာတာပါခံစားနေရပါပဲအနောက်ကလူကကျွန်တော်နားကပ်လာတာကိုသိပေမဲ့ဘာခြေတမ်းမှမကြားရပါဘူး။ကတင်းရလေးတော်တော်လေးကိုရမ်းခါနေတယ်။ဒီလိုကတင်းလှုပ်တာကကျွန်တော်တုံနေရကြောင်းတော့မဟုတ်ဘူး။အခန်းတောက်ကိုစူးစမ်းပြီးတော့ကြည့်လိုက်တဲ့အခါမှာတော့အရှင်လေးကတွေ့ခဲ့ရတဲ့အနက်ရောင်အရှိတ်ကြီးကိုမြင်လိုက်ရှာပါရင်ဒီတစ်ချိန်မှာတော့အဲ့ဒီအရှိတ်ကြီးကမျက်လုံးနီနီကြီးတွေပလာပြီ။တဆေတရေတွေရဲ့မျက်လုံးကြီးတွေလိုပဲ။ဒါကိုမြင်လိုက်တဲ့အချိန်မှာကျွန်တော်နှလုံးတွေရှက်သွားမှတ်ပါပဲ။အဲ့ဒီမတိုင်ခင်ကျွန်တော်ကဘုရားသခင်ကိုအယုံကြည်ရှိရသူမဟုတ်ပါဘူးမျက်လုံးတွေမှိတ်ပြီးကျွန်တော်ကအကူအညီပေးဖို့ဘုရားသခင်ထံမှာဆုတောင်းနေမိတယ်ကျွန်တော်မိဘတွေတငယ်ချင်းတွေကိုလည်းပြန်လဲမြင်အောင်လာတယ်အဲ့ဒီချိန်မှာအရေးကြီးကရက်သွားတယ်ကျွန်တော်ပျော်စီခဲ့တဲ့အရာတွေမှန်သမျှကိုပြန်တွေးပြီးတော့ဘုရားသခင်ထံအကူအညီတောင်းနေခဲ့တာနောက်ဆုံးတော့အရေးကြီးကအခန်းထဲကဆုံးခွာပြီးသူ့နေရာကိုပြန်ဆုပ်သွားတော့ခန်းစားမိတယ်နောက်5မိနစ်ကြာတဲ့အခါမှာကျွန်တော်ပြန်ပြီးလှုပ်နိုင်ပြီကျန်နေညကိုတော့အိမ်နီးချင်းရဲ့အခန်းမှာအိပ်ဖို့ဆုံးဖြတ်ပြီးအခုညပြေးတောင်းခဲ့တယ်။လောက်ကုန်မှာတော့တိုက်ခန်းကနေပါပြောင်းဖို့ဆုံးဖြတ်ခဲ့တယ်။အခုချိန်မှာတော့ကျွန်တော်အခန်းပေါ်ကျန်းမာရေးမကောင်းအောင်လုပ်လိုက်တဲ့အရာတွေကဒီအရာတွေများလာလို့တွေးနေမိတယ်။ဘာပဲဖြစ်ဖြစ်တိုက်ခန်းကနေပြောင်းလာနိုင်ခဲ့တာကိုပဲဝမ်းသာလာပါပြီ။အဲ့ဒီညကတငယ်ချင်းနှစ်ယောက်နဲ့အတူတူကျမအရက်တောင်းနေခဲ့တာ။စကားတွေပြောရက်တွေတောက်ပြီးဘားကနေထွက်လာတဲ့အချိန်မှာတော့နောက်ဆုံးဘတ်စကားမမေ့တော့ဘူးဒီညတော့တနေရာမှာကျမတို့နေရပါတော့မယ်ကျမတငယ်ချင်းပြောတဲ့အတိုင်းမူတင်မှာအတူတူအိတ်ဖို့ကလွှဲပြီးတော့တခြားရွေးစရာမရှိပါဘူးအိယာပေါ်မှာ၃ယောက်သားဘေးချင်းကအိတ်ခဲကြတယ်နှစ်နိုင်လောက်ကြာတဲ့အခါမှာ၃ယောက်လုံးအိတ်ပျော်သွားတယ်ရုပ်တရက်အလဲမှာအိတ်နေတဲ့တယောက်ကကြောက်လန့်တစားနဲ့ကျမကိုနှူးခဲ့တယ်ဟေ့ဒီကနေအခုထွက်သွားကြအောင်လို့ပြောခဲ့တယ်ဟာအခုမှခဏလေးပဲလှည့်ရသေးတာလို့အိတ်ချင်မှုတို့နဲ့ပြန်ပြောခဲ့တယ်။ဒါပေမဲ့သူမှဒီစကားတစ်ခုပဲတက်ခါတလဲပြောနေခဲ့တယ်။လောက်ပါဟာသွားကြရအောင်နောက်မှပြန်ရှင်းပြမယ်။နေဒီမှာပဲဆက်နေမယ်ဆိုငါတယောက်တည်းထွက်သွားတော့မယ်။သူမရဲ့အပြုမှုကြောင့်စိတ်မတက်မတာပြတ်သွားရနဲ့အိယာကနေထပြီးတော့ဘေးကနောက်တငယ်ချင်းတယောက်ကိုနှုတ်ပါတယ်။ဒါပေမဲ့ကျမဘလောက်ပဲနှုတ်သူကတော့နှုတ်မလာပါဘူး။ဒါပြင်ကျမတို့တွေကမူးနေကြပြီစကားလေးတေချာမပြောနိုင်တာကြောင့်သူ့ကိုမူးတယ်မှာတယောက်တည်းထားခဲ့ပြီးတော့ကျမတို့နှစ်ယောက်အတူတူထွက်သွားဖို့ဆုံးဖြတ်ခဲ့တယ်။မနက်စောပိုင်းဘတ်တွေမလာခင်ထိကျမတို့တွေအနည်းက24နာရီခွဲနဲ့စတိုးဆိုင်တစ်ဆိုင်မှာအချိန်ပြောင်းခဲ့တယ်။ရုတ်တရက်ကျမစီဖုန်းဝင်လာခဲ့တယ်။မူးတယ်မှာကြံနေခဲ့တဲ့တယောက်စီရပဲ။သူအိတ်နေရာမဟုတ်ဘူးလားလို့တွေ့ရင်ဖုန်းကန်လိုက်တဲ့အချိန်မှာသူ့ဆရာအော်တန်ကြီးထွက်လာခဲ့တယ်။နင်တို့တွေငါ့ကိုဘာလို့အဲ့ဒီခန်းကြီးမှာတယောက်တည်းထားပြစ်ခဲ့ရလဲ။ဦးနို၊ तू လဲမြင်သွားပြီထင်တယ်လို့သူမကပြောတယ်။အခန်းထဲမှာတခုခုမြင်ခဲ့ရတယ်လို့ဆက်ပြီးတော့ပြောပြရတယ်။ကျမတငယ်ချင်းတယောက်ကရေငက်တာကြောင့်အိယာကနိုးလာပြီးတော့ရေခဲတတစီကိုတွားခဲ့ပါတယ်။အဲ့ဒီအချိန်မှာရုတ်တရက်မျက်နှာချက်ကနေသပင်ရှည်ကြီးနဲ့မိမတယောက်ကစောက်ထိုးကြီးကျလာတယ်။သူမရဲ့မျက်နှာတစ်ခုလုံးတွေးနေတယ်။အဲ့ဒီအမျိုးသမီးဗဇက်ကနေတခုခုကိုပြောနေတဲ့အတန်တွေထွက်နေပြီမဲ့။ဘာအတိတ်ပဲလဲဆိုတာနားမလဲခဲ့အောင်။သူမတကူလုံးလေးလေးဖြတ်ခံထားရတယ်လို့တောင်းတင်းပြီးတော့မလုံနိုင်ခဲ့အောင်။
ဒါပေမဲ့မြတ်တော်ခက်တဲ့အချိန်မှာအဲ့ဒီအမျိုးသမီးကကွဲပြောက်သွားခဲ့ပြီးသူမှလည်းပြန်လောက်နိုင်တယ်အဲ့ဒီနေ့စောပိုင်းမှာကျမလေးကျမကောင်းလေးကိုခေါ်ပြီးတော့အိမ်ကိုချက်ချင်းပြန်ခဲ့တယ်ဒါပေမဲ့မတတိဇယခန်းစားချက်ကြီးကိုတော့စိတ်ထဲကနေထုတ်ပြန်လို့မရအောင် နောက်တနေ့နေ့လေအထီကိုခန်းစားချက်ကြီးကစိတ်ထဲရောက်နေတော့မယ်ဒါကြောင့်ကျမတို့တွေကွန်ပလိန်တက်ဖို့မိုးတဲကိုပြန်သွားခဲ့တယ်ကျမတို့အဲ့ရောက်သွားချိန်မှာရဲကနဲ့ရဲတွေရောက်နေခဲ့တယ်မိုးတဲဝင်ဝမှာတောင်းဝင်ရှိသူကိုတွေ့လာကြောင်းချင်းကပ်ပြီးတော့ဘာတွေဖြစ်နေရလဲထားလိုက်ပါမနေ့ကကျမတို့တွေဒီမှာတဲတုံးကတော်တော်မနှင်းမြို့စရာကောင်းတဲ့အရာတွေတွေ့လိုက်ရှာတယ်ကျမဒါတွေပြောတဲ့အချိန်မှာအ
ချမစကားဆုံးမှာသူပစက်လည်းပွင့်လာခဲ့တယ်။မင်းညအခန်းတစ်ခန်းမှာခေါင်းကိုဘေ့စ်ဘောတုံးနဲ့ရိုက်သက်ခံလိုက်ရတဲ့အမျိုးသမီးတယောက်ရှိတယ်တဲ့။အဲ့ဒီအမျိုးသမီးထိသွားတဲ့အခန်းကကျမတို့တွေအိတ်တဲ့အခန်းရဲ့အပေါ်တက်တက်ကပါပဲ။အဲ့ဒီအမျိုးသမီးအတက်ခံရတဲ့အချိန်မှာပဲကျမတငယ်ချင်းကမျက်နှာချက်ကနေပေါ်လာတဲ့တရဲကိုမြင်ခဲ့ရတာပါ။ဒီဇလန်းကိုကြားလိုက်ရတဲ့အချိန်မှာပဲချက်သိန်းတွေထပြီးအိမ်ကိုအမြန်ပြန်ခဲ့ပါတယ်။အဲ့ဒီအမျိုးသမီးအတက်ခံရချိန်မှာစံရမရဖြစ်ပြီးကျမတို့စီကိုအကူအညီလာတောင်းခဲ့ပုံပါပဲ။ဒီကနေ့ထိအဲ့ဒါလိုပဲကျမထင်နေတုံးပါပဲ။လူတွေအာယုံစိုက်တာခံချင်လို့ဒါမှမဟုတ်ကိုချင်းစာစီချင်လို့ဒီဗီဒီယိုလောက်တာမဟုတ်ပါဘူး။ကျွန်တော်ကိုနည်းစီချင်ရုံပါ။ကျွန်တော်နာမည်ကဂျန်နီရေပါ။ဒီဇလန်းကတော့ကျွန်တော်မပြောပြချင်တဲ့ဇလန်းလေးတစ်ပုဒ်ပါ။ကျွန်တော်တဘောအောင်ညာဘက်တွေမှာဈေးကွက်တကောင်လို့ညက်နေတဲ့အထိနေခဲ့တယ်။ညာတိုင်းတကောင်ကျော်တဲ့အထိ YouTube မှာကြောက်စရာကောင်းတဲ့ဗီဒီယိုတွေကိုကြည့်နေလေးရှိပါရင်။အဲ့ဒါတွေကလက်တွေ့ဘဝကကြောက်စရာတွေနဲ့ရှင်တော့ဘာမှမဟုတ်ဘူးဆိုတာသိလာခဲ့ပါပြီ။ကျွန်တော်နဲ့ကျွန်တော်မိသားစုကြုံခဲ့ရတဲ့အဖြစ်ဆိုးကြီးကိုဘယ်အရာနည်းမှနှိုင်းရှင်လို့မရပါဘူး။ဒါအခုကျွန်တော်ပြောပြမယ်ဇလန်းမှာပဲ။ကျွန်တော်မိဘတွေကကြောက်စရာဆရာမတွေဖြစ်တာကြောင့်အေးဘဝအေးချင်းကဘလောင်တီအရေးကြီးဆုံးခဏခဏပြောလို့ရှိပါတယ်။ကျွန်တော်ရဲ့ညနေအောင်နေတဲ့အကျင့်ကြီးကိုလည်းလက်မခံကြပါအောင်။ဒါကြောင့်အဲ့ဒီအချိန်ကျွန်တော်ကိုယ်သာမိသွားခရင်ပြဿနာကြီးကြီးတက်တော်တာပါပဲ။အစကတော့ဒါပြဿနာတစ်ခုမဟုတ်ပါဘူး။ဒါပေမဲ့သူတို့ကိုကျွန်တော်ကြည့်ဘူးတဲ့ဗီဒီယိုတစ်ခုကကလင်းလူတပ်သမားအကြောင်းပြောပြလိုက်ချိန်မှာတော့သူတို့ရိယာစပြီးတော့အစိုးရလွန်ခဲ့ကြပါတယ်။ညာတိုင်းလူလူအမိတမ်းမမော်အဖေတယောက်ယောက်ကကျွန်တော်အခန်းကိုလာလာကြည့်ပါတယ်။ကျွန်တော်ကိုလာလာကြည့်တာအဖေလားအမေလားဆိုတာတော့မသိပါဘူး။မင်းမြန်ပိတ်ပြီးတော့အဲ့ချင်အောင်ဆောင်ရတာပေါ့။ညလုံးဖွင့်ကြည့်လိုက်တာနဲ့ကျွန်တော်မအိပ်ဘူးဆိုတာသိသွားပါလေ။ရသောအဖြစ်ခြေတံပြင်းပြင်းကြားရကြောင့်အဖေပဲဖြစ်မှာပါလို့ယူဆလို့ရှိပါတယ်။ဒါပေမဲ့သူတို့ကိုယ်တိုင်ကြမအိပ်သေးဘဲနဲ့ကျွန်တော်အိပ်ခိုင်းနေတာကတော့မတရားပါဘူး။တကယ်တည်းကကျွန်တော်မအိပ်ဘူးဆိုတာသိများသိနေလားလို့ထင်မိပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ကိုနိုင်နဲ့ချီအောင်ကြည့်ပြီးတော့မှကျွန်တော်ညီအေဖီနဲ့ညီမလူစီတို့ကိုတွားကြည့်လေးရှိပါတယ်။သူတို့ကိုဒီကြောင်မေးလိုက်မိရင်ကျွန်တော်မအိပ်ဘူးဆိုတာသိသွားမှဆိုတာနဲ့မမေးပြခဲ့ပါအောင်။ကျွန်တော်ပြောခဲ့သလိုပဲသူတို့တွေကကလေးလူသက်သမားနဲ့ပတ်သက်ပြီးအကြောက်လွန်နေကြတာ။ဒီလိုတွေတွေးခဲ့မိတဲ့ကျွန်တော်ကတုံးတယ်။တအောင်တုံးတယ်။ကျွန်တော်ကိုကျွန်တော်လည်းဘယ်တော့မှခွင့်လွှတ်နိုင်မှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်လုတ်ခဲ့ပြီလေ။ဘာပဲဖြစ်ဖြစ်ပါကျွန်တော်မိဘနှစ်ယောက်စလုံးစားတဲ့လူစီးရဲ့ចောင်းကចောင်းခီးထွက်ကြဖို့စီစဉ်ခဲ့တယ်။ဒီလိုဆိုရင်နောက်လာစနေနေ့မနက်ကနေတနင်္ဂနွေနေ့မနက်အထိအိမ်မှာရှိကြမှာမဟုတ်ပါဘူး။အဲ့ဒါဆိုကျွန်တော်လည်းတငယ်ချင်းစီကငားလာတဲ့တရေကားတွေကိုជីခွင်းရှာတော့မှာပေါ့။ကျွန်တော်မိဘတွေကအဲ့ဒီကားတွေကိုជីခွင်းမပေးပါဘူး။မကောင်းတာတစ်ချက်တော့ရှိပါတယ်။အဲ့ဒါကျွန်တော်အဖေကိုထိမ့်ရမှာပါပဲ။သူကအသက်6နှစ်ပဲရှိသေးတာကြောင့်အမေကတော့ကျွန်တော်နဲ့ထားခဲ့ဖို့စိတ်မချပါဘူးမဲ့အဖေကတော့ကျွန်တော်ဘက်ကဝင်ပြောခဲ့ပါတယ်အေဖီကညာဘက်တွေမှာအိမ်မဆိုးတွေမှတ်ပြီးတော့နိုးနေတက်တာကြောင့်နေ့လယ်ဘက်တွေမှာဆိုရင်အိမ်နေရာများပါတယ်ဒါပြန်ဖေကငါတို့သားက18နှစ်တောင်ရှိနေပြီဒါလောက်တော့လုံနိုင်မှာပါလို့ပြောခဲ့တယ်အမေကတော့စိတ်လေးလေးနဲ့သဘောတူခဲ့တယ်အမေသဘောမတူပါစေနဲ့လို့ကျွန်တော်ဆုတောင်းနေမိခဲ့တာဒီလိုနဲ့ခရီးထွက်ရမယ့်နေကိုရှောင်းလာခဲ့ပါတယ်။ခရီးထွက်ခါနီးမှာကျွန်တော်ညီမကသူ့ရဲ့အကြိုက်ဆုံးရုပ်တွေအကိုခံလိုက်ရတယ်လို့ပြောပြီးတော့ကြီးကြနေခဲ့ပါတယ်။ဒါပေမဲ့အမေကအရုပ်တွေကအထားမှားတာပဲဖြစ်မှာပါလို့ချော့နိုင်ခဲ့ပါတယ်။သူတို့သွားနေတော့အရုပ်တွေရှာထားဖို့ကျွန်တော်ကိုတောင်းဝင်ပေးခဲ့ပါသေးတယ်။ကျွန်တော်လည်းပြပြရောခေါင်းငိမ့်လိုက်ပါတယ်။ထွက်သွားဖို့အစင်းသေးဖြစ်တဲ့အချိန်မှာ
အမေကကျွန်တော်ကိုလေးလေးနက်နက်နဲ့စကားတချို့မှားခဲ့တယ်။စကားတွေကိုတော့ပိတ်ဖို့ညဘက်ဆော့ဆော့နဲ့အိပ်ဖို့နဲ့အဖေကိုဂရုစိုက်ဖို့ဒါပြင်ကျွန်တော်လောက်တာတွေကို CCTV ကနေပြန်ကြည့်နေမိတယ်။စိတ်မပူပါနဲ့လို့ကျွန်တော်ပြောပြီးတော့နှုတ်ဆက်လိုက်တယ်။သူတို့တွေခရီးထွက်သွားကြပြီ။နေ့လယ်ဘက်မှာတော့ကျွန်တော်နဲ့အဖေအပြင်ထွက်ကစားခဲ့ကြတယ်။ဒါပေမဲ့အဖေကသူ့ရဲ့အိမ်မက်ဆုံးကြီးမှာပေါ်ပေါ်လာတဲ့လူကြီးလူပြောတဲ့လူစိမ်းရဲ့အနာကိုကစားစရာချသွားတဲ့အခါမှာအိမ်ထဲပြန်ဝင်ဖို့ဖြစ်လာခဲ့ပါတယ်။ဒါကအတိတ်ပဲမရှိဘူးလို့အဖေကိုပြောခဲ့တယ်။ဘာလို့လဲဆိုတော့အိမ်မက်ဆိုးကြီးထဲမှာဒီလူကြီးပေါ်လာရင်တော့အဖေကအမမေစရာအကြောင်းမရှိဘူးလေ။ဘလို့ပဲဖြစ်ဖြစ်ပါဒီကစားစရာကိုတယောက်တည်းသွားပြန်ကောက်ခဲ့ပါတယ်။ဒီလူကြီးဟာကြောက်စရာတော့ကောင်းတယ်။ကျွန်တော်ပြုံးပြီးတော့မျက်တောင်တစ်ချက်မခတ်ဘဲနဲ့စိုက်ကြည့်နေခဲ့တယ်။အဝယ်စားတွေကလည်းသူ့ထက်90လောက်ငယ်တဲ့လူစီကယူဝတ်ထားသလိုပဲ။သူ့လိုလူကောင်ကြီးကြီးတယောက်အတွက်တော့တအားကိုချက်ထုတ်နေတယ်။ရာသီဥတုကအေးပေမဲ့သူကတော့ကလေးအုတ်ထုတ်တေးသေးလေးကိုစောင်းထားပါသေးတယ်။သူကောင်းနဲ့လုံးဝမတော်ပါဘူး။အဲ့ဒီအုတ်ထုတ်ကိုမှတ်မိတယ်လို့လို့ရှိပေမဲ့ဘလို့မှတ်မိနေတယ်ဆိုတာကိုတော့မပြောတတ်ပါဘူး။တကယ်လို့ကျွန်တော်သားညာဘက်ခိုးကြည့်နေတဲ့ဗီဒီယိုကနေတခုခုသင်ယူနိုင်ခဲ့ရင်ဒီကစားစရာကိုဒီတိုင်းထားပြခဲ့မိမှာပါပဲ။ဒါပေမဲ့ကျွန်တော်မထားပြခဲ့ဘူး။ကလေးတယောက်လုံးကြောက်မနေချင်ဘူး။ဒါနဲ့ပဲအဲ့ဒီလူချင်းတော့ကတ်သွားတယ်။ကျွန်တော်အနားကပ်သွားတာနဲ့ဒီလူကြီးရဲ့အပြုံးကလည်းတဖြည်းဖြည်းနဲ့ကွဲပြောက်သွားတယ်။အုတ်ထုတ်ကိုချက်ပြီးတော့အနောက်ကိုဝှက်ထားခဲ့တယ်။ဒီလူကြီးကိုလည်းပို့ပြီးတော့ရှင်းရှင်းလင်းလင်းမြင်လိုက်ရှာပြီ။ဒီလူကြီးကပြောတော့ပြီးတော့ပင်ပန်းနေပုံရှာပါရင်။ရလုံးတွေကနေရဲပြီးတော့ပြူးချင်နေတယ်။ကျွန်တော်သူ့စီဦးတည်ပြီးတော့ရှောက်သွားခဲ့ရတာ။အဲ့ဒီလူကြီးကနေရာကနေတလက်မှတော့မရွေပါဘူး။မျက်တောင်ခဲ့ရင်တော့မျက်လုံးတွေကလှုပ်မသွားခဲ့ပါဘူး။ကျွန်တော်လည်းစိတ်ထဲတမျိုးဖြစ်တာကြောင့်ကောက်ဆရာရှိတာကောက်ပြီးတော့မြင်မြန်ထွက်သွားလိုက်ချင်ပါပြီ။ဟိုင်းကျွန်တော်အဲ့ဒါလေးကောက်လို့ရမလား။ကျေးဇူးပါ။ကျွန်တော်စကားတရားမပြောဖြစ်တာတော့ကြောက်ပြီးတော့တုံနေခဲ့သေးတယ်။အိမ်ရောက်တာနဲ့တကားကိုလောချလိုက်တယ်။ကျွန်တော်တို့နှစ်ယောက်စလုံးကြောက်နေတဲ့အပြင်အဖေကပင်မနေပုံရတယ်။ဒါကြောင့်သူ့ကိုမှုတ်ကျွေးပြီးတော့တိတ်လိုက်တယ်။သူအိပ်ပျော်သွားဖို့နှစ်နာရီတောင်ကြာခဲ့တယ်။သူအိမ်မက်ထဲအဲ့ဒီလူကြီးနောက်တစ်ခေါက်ထပ်ပေါ်လာမှကိုကြောက်နေခဲ့တယ်။မပေါ်လာပါဘူးလို့ကျွန်တော်ကပြောနေပေးမယ့်သူကတိတ်ကျနေပုံမရှာပါဘူး။အဲ့ဒီလူကြီးကညာတိုင်းပေါ်ပေါ်လာတယ်လို့အေဖေကတူတူလေးပြောတယ်။သူ့ကိုနောက်တစ်ခေါက်ထပ်တွေ့လဲဘာမှမပူနဲ့။အကိုသူနဲ့ချမယ်လို့ပြောတော့သူစိတ်ကျနေပြီးတော့အိပ်ပျော်သွားခဲ့ပါတယ်။၁၇နာရီထိုးပြီးကျွန်တော်လည်းရုပ်ရှင်ကြည့်တော့မယ်။ဒီရုပ်ရှင်တွေကြည့်နေတာကိုအမေလုံးဝသိလို့မရပါဘူး။ဒါကြောင့်ကျွန်တော်အမေနောင်တရှာနေရမယ့်အရာကိုမိုင်းမိုင်းကန်းကန်းနဲ့လှုပ်ခဲ့မိတယ်။ CCTV တွေကိုပိတ်ပစ်လိုက်တာပါပဲ။ရုပ်ရှင်ကိုနှစ်နာရီစက်တိုက်ကြည့်နေခဲ့တယ်။ကျွန်တော်မျက်လုံးတွေကစကရင်ပေါ်ကနေတစ်ချက်တောင်မခွာခဲ့ဘူး။အဲ့ဒီအချိန်မှာအတန်တတန်ကြားလိုက်ရှာတယ်။ဒါကြောင့်ရုပ်ရှင်ရဲ့နောက်ဆုံးပိုင်းကိုပြန်ရင်ကြည့်တော့ဧည့်အတန်မကြားရဘူး။အတန်ကအိမ်ထဲကနေထွက်လာခဲ့တာเอฟีဘာမှအပြတ်မဖြစ်ဘူးဒါပေမဲ့ဆောင်းအောက်ကလူအရိတ်ကိုမျက်နှာကြောက်အဲ့နေတဲပဲတွေးလိုက်တယ်သူ့ကိုမနှိုးချင်ဘူးတကယ်လို့ပူဆိုးလာတာဖြစ်မယ်မှန်သိခဲ့ရင်ဒီတက်ပို့ပြီးတော့ဂရုစိုက်ကြည့်ခဲ့မိမှာအဆင်ပြေတယ်မလားကျွန်တော်ပဲအစိုးရင်လွန်ပြီးတော့နားချမတာနေမှာပါလို့တွေးလိုက်တယ်ရုပ်ရှင်ကကြောက်စရာကောင်းလို့နေမှာပါဒါရီအကောင်လုံးကစိတ်ထင်နေတာနေမှာပါသူ့တန်ဆိုတာကျွန်တော်ကြားလိုက်တယ်။သိကြတယ်။ FV FV ပုံမှန်ဆိုရင်ဒီလောက်နိုးရင် FV နိုးလာလေးရှိတယ်။ FV ဘာဖြစ်လို့လဲ။တခုခုတော့မှားနေပြီ။အဲ့ဒါသူ့ပဲ။အရုပ်တွေဒါကနောက်ပြန်မှုတခုဖြစ်ပါစေလို့ဆုတောင်းမိပေမဲ့ဆုတောင်းမပြေခင်ဘူး။အဲ့ဒါအစိုးကကျွန်တော်စကားပြောခဲ့တဲ့လူကြီးပဲကျွန်တော်ညီကိုခေါ်သွားပြီ။ FV
ဒီလူကြီးထွက်မပြေးနိုင်ခင်မှာကျွန်တော်အမိသွားနိုင်ခဲ့တယ်။ဒါပေမဲ့သူကတန်းပြီးတော့ထွက်မပြေးခဲ့ဘူး။ကျွန်တော်ကူကယ်ရမယ့်ဖြစ်နေပုံကိုစောင့်ကြည့်နေခဲ့တယ်။အော်ခဲ့ပြီးတော့ကားမှန်တွေထုခွဲတယ်။တကားဖွင့်ဖို့ကြိုးစားတယ်။အချီးနီးပဲ။ဘာမှအရာမရောက်ခဲ့ဘူး။ကျွန်တော်ညီအတွက်ဘာမှမလုပ်ပေးနိုင်ခဲ့ပါဘူး။ကျွန်တော်ညီကိုခေါ်သွားတော့မယ်။ရဲတွေရောက်လာတဲ့အချိန်မှာတော့နောက်ကျသွားခဲ့ပါပြီ။ဘသူမှဘာမှမတက်နိုင်တော့ပါဘူး။ကျွန်တော်ညီလည်းမရှိတော့ဘူး။ဒါကိုလက်ခံလက်အောင်ကျွန်တော်ကြိုးစားရှာပါတော့မယ်။တင်မှာမက်ဆေ့ကိုးဆောင်ရောက်ရှိနေပါတယ်။ပထမမက်ဆေ့ဟယ်လိုတာအဖေနဲ့အပြင်ရောက်နေရဆိုရင်အင်ရောက်တာနဲ့အမေကိုပြန်ခေါ်နော်ချစ်တယ်တက်တာဒုတိယမက်ဆေ့ဂျနီရယ်တားနဲ့အဆက်အသွယ်မရတာကြားနေပြီအဆင်ပြေရဲ့လား CCTV တွေကိုတားပိတ်လိုက်တာလားသူတို့တွေအဆင်ပြေမှာပါလုံခြုံရေးစနစ်ချုပ်ရင်းသွားတာနေမှာပေါ့အဖေရေအဆက်အသွယ်ရှာတာနဲ့ချက်ချင်းဖုန်းပြန်ခေါ်နော်တားအမေအရင်စိတ်ပူနေပြီတတိယမက်ဆေ့နားထောင်စမ်းဂျနီရယ်ငါတို့အခုတကယ်ကိုစိတ်ပုံနေပြီအခုဖုန်းမကင်ဘူးဆိုရင်အိမ်ပြန်လာပြီးတော့အဆင်ပြေလားဆိုတာပြန်လာကြည့်ရမယ်အခုဖုန်းကင်စမ်းရှုပ်တဲ့မက်ဆေ့ပိတ်လိုက်ပါတော့တယ်ဒန်နီယယ်တားအဆင်ပြေရလားဒန်နီယယ်ဘာတွေဖြစ်နေရလဲပြန်ဖြေစမ်းပါသူတို့ဘာမှကျွန်တော်မပြောပြရရင်ဒါကလွန်ခဲ့တဲ့ခုနှစ်နှစ်ကပါ Fee ကိုကျွန်တော်တို့ရှာမတွေ့ခဲ့ဘူးညာဘက်တွေမှာကျွန်တော်တို့အိမ်မအိမ်လိုက်ကြည့်တုံးကရော့အဲ့ဒီလူကြီးကိုမြင်မိသေးလားလို့အဖေနဲ့အမေကိုမေးကြည့်တဲ့အခါကျွန်တော်စိတ်ပူပြီးနားမလဲတဲ့အကြည့်တွေနဲ့ကြည့်ခဲ့ကြတယ်။ဘာပြောတာ?သူတို့ကိုကြောက်ကြောက်နဲ့ပဲပြန်ကြည့်နိုင်ခဲ့တယ်။ညာတိုင်းနှစ်နာရီလောက်ဆိုရင်ကျွန်တော်ရဲ့ Lucy ရဲ့ Fee ရဲ့ကိုအိမ်လားမအိမ်လားဆိုပြီးအဖေဒါမှမဟုတ်အမေကလာလာချောင်းနေလေ။ဒါနဲ့ရဲ့ငါတို့တွေအဲ့ဒါလိုမလုပ်ဘူးရှဲတွေကအဲ့ဒီလူကြီးရဲ့ရုပ်ပါတဲ့ CCTV မှတ်တမ်းကိုလိုချင်ခဲ့ကြပြီမဲ့ဘာမှတ်တမ်းမှရှိမနေခဲ့ဘူး24နာရီကျော်တဲ့မှတ်တမ်းတွေဆိုရင် CCTV ကအလိုအလျောက်ဖျက်ပြတယ်လေဒါပြင်ဒီလူကြီးကိုတေချာတွေ့နိုင်မဲ့တခုတည်းသောညမှာလေကျွန်တော်က CCTV ကိုပိတ်ထားခဲ့မိတယ်ဒုစန္နာက FV ကိုအသက်ရှင်လျက်ရှိနေစေချင်ရဲ့လားဆိုတာကိုကျွန်တော်တေချာမသိဘူးတကယ်လို့အသက်ရှင်နေတယ်ဆိုရင်အဲ့ဒီမကောင်းဆုံးဝကအဖီကိုဘာတွေလုပ်မယ်မလဲဘသူကသိမှာလဲကျွန်တော်ပြောတာအယမ်းရှည်သွားရင်တောင်းမှန်းတယ်ဒါပေမဲ့အပြည့်ရှိတဲ့စိတ်ကကျွန်တော်တတ်နေတယ်အဲ့ဒီစိတ်ကြီးကိုဘယ်လိုဖြေရမလဲဒီအကြောင်းကိုပုံမြင်လို့ပြောပြဖြစ်တာလေလူတွေကပုံမြင်ကိုပဲကြိုက်ကြရတယ်လေညားနိုင်တဲ့လောက်များများဒီအကြောင်းကိုလူတွေသိစေချင်တယ်အဖီတနေ့နေ့နဲ့ဒီဗီဒီယိုလေးကိုတွေ့ဖြစ်ခဲ့ရင်အကူမင်းကိုချစ်တယ်အများကြီးတောင်းပန်ပါတယ်အရှုံးမပေးပါနဲ့ဩပြီးတော့ Fee ကိုခေါ်သွားတဲ့လူချင်းအခုထိလည်းနောက်မကျသေးပါဘူးခင်ဗျားမှာအစ်စနာတရားနည်းနည်းလေးရှိခဲ့ရင်ဒါမှမဟုတ်လုံးဝမရှိတော့ကျွန်တော်ညီလေးကိုအိမ်ပြန်လာခွင့်ပေးပါတောင်းပန်ပါတယ်ဒီဇလန်းကိုနားထောင်နေတဲ့သူတွေညာဘက်တင့်အခန်းကိုတယောက်ယောက်လာခဲ့တယ်ဆိုရင်မျက်လုံးတွေကိုဖွင့်ကြည့်လိုက်ပါဘသူဖြစ်မဲဆိုတာဘသူမှမသိနိုင်အောင်လေကျွန်တော်အခုထိညနေအောင်နေတော့မှာပဲမအိတ်ချင်လို့မဟုတ်ပါဘူးအဲ့လိုမပြောတာပါဒါကကျွန်တော်တို့နောက်ဆုံးရိုက်ထားတဲ့ FV ရဲ့တက်ပုံလေးပါတွေ့ရင်အကြောင်းကြားပြချပါဒါပါပဲဘေးကင်းကြပါစေကျေးဇူးတင်ပါတယ်